ရှင်အခုနားဆင်ရမှာကတော့ DNA ရဲ့ pocket အတန်လွင့်စီစဉ်ပဲဖြစ်ပါတယ်ဒေါ်လန်ရေးတိုက်ပွဲကာလဖြစ်တာနဲ့အညီတနေ့တာသတင်းဖြစ်ရတဲ့ကိုနှွေဦးဒေါ်လန်ရေးသတင်းတွေကပဲဖုံးလွှမ်းထားတတ်ပါတယ်နှွေဦးဒေါ်လန်ရေးတဲ့ကလာတဲ့စစ်ရေးနိုင်ငံရေးသတင်းတွေအပြင်တနေ့တာသတင်းဖြစ်ရတွေတခြားစိတ်ဝင်စားစရာလူမှုစီးပွားဘဝသတင်းတွေလည်းရှိနေတတ်ပါတယ်ဒီကနေ့ဇွန်လ16ရက်မှာရရှိတဲ့တနေ့တာသတင်းဖြစ်ရတွေကသတင်းတချို့ကို DNA ရဲ့ pocket အတန်လွင့်အစီအစဉ်မှာစူးစီးဖော်ပြပေးလိုက်ပါတယ်ဒီအစီအစဉ်ကိုတော့ကျွန်မနန်းခမ်းနဲ့အတူကျွန်တော်မောင်သိန်းကစူးစီးတင်ဆက်ပေးသွားမှာပါပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့အနာသိန်းစစ်တပ်ရဲ့လုပ်ရက်တွေကမတန်ဆွမ်းသူတွေကိုအခက်တိုးစေတယ်လို့တာမန်ကြီးဦးကျော်မုံထွန်းပြောလိုက်တဲ့သတင်းကိုပြောပြပေးပါမယ်။ COVID-19 ရောဂါကြောင့်စိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရချိန်မှာဆေးအနာသိန်းမှုဖြစ်ပေါ်ခဲ့ပြီးအနာသိန်းစစ်တပ်ရဲ့နောက်ဆက်တွဲလုပ်ရက်တွေကြောင့်မတန်ဆွမ်းသူတွေအပါအဝင်ထိရှလွယ်တဲ့အုပ်စုတွေဟာအခက်ခဲတွေပိုတိုးရင်ဆိုင်နေရတယ်လို့တာမန်ကြီးဦးကျော်မုံထွန်းကကုလသမဂ္ဂအစည်းအဝေးတစ်ရက်မှာပြောလိုက်ပါတယ်။နယူးယောက်မြို့ကကုလသမဂ္ဂဌာနချုပ်မှာပြီးခဲ့တဲ့ရက်ပိုင်းက3ရက်ကြာကျင်းပခဲ့တဲ့မတန်ဆွမ်းသူများအခွင့်အရေးများဆိုင်ရာသဘောတူစာချုပ်ဝင်နိုင်ငံတွေရဲ့16ကြိမ်မြောက်နီလာခံမှာကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာမန်ကြီးဦးကျော်မုံထွန်းလည်းတက်ရောက်မင်ကွန်းပြောခဲ့တာပါမတရားဆက်အနာသိမ့်မှုနဲ့စစ်တပ်ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေဟာထိရှလွယ်တဲ့လူအုပ်စုတွေအတွက်စိန်ခေါ်မှုတွေပိုတိုးလာစေတယ်လို့မြန်မာနိုင်ငံမှာမတန်ဆွမ်းဥယေလည်းပိုမြင့်တက်လာတယ်လို့တာမန်ကြီးဦးကျော်မုံထွန်းကပြောပါတယ်အာနာသိမ့်စစ်တပ်ဟာရက်ဆက်ကြမ်းကြုတ်မှုတွေကျူးလွန်ရမှာတန်ဆွမ်းသူမတန်ဆွမ်းသူအမျိုးသမီးအမျိုးသားလူကြီးလူငယ်ခွဲခြားမှုမရှိဘဲအကြမ်းဖက်မှုတွေကျူးလွန်နေတယ်လို့သူကဆိုပါတယ်။ဒီအခြေအနေတွေကြောင့်ထိရှလွယ်တဲ့လူအုပ်စုတွေဟာဗတ်ပေါင်းစုံထောက်ပံ့ကူညီမှုတွေလိုအပ်နေပြီးစိုးရိမ်ရတဲ့အခြေအနေမှာရှိနေကြတယ်လို့လည်းဆက်ပြောပါတယ်။ဒါကြောင့်နိုင်ငံတကာအတိုင်းဝိုင်းအနေနဲ့မြမအရေးဖြည့်ရှင်းနိုင်မှုအတွက်တိကျပြတ်သားခိုင်မာတဲ့လှုပ်ဆောင်ချက်တွေကိုအချိန်မီချမှတ်လှုပ်ဆောင်ဖို့လိုအပ်နေတယ်လို့လည်းဦးကျော်မိုးထွန်းကထပ်မံတိုက်တွန်းပါတယ်။ဆက်လက်ပြီးတော့မဲဆဲမြို့ကိုကရင်ပြည်ဒေါ်လန်ရေးတက်တွေကတင်ပိုင်နိုင်ပြီဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်ထဲကမဲဆဲမြို့ကိုကရင်ပြည်ပူးပေါင်းတက်တွေကဒီကနေ့မှတင်ယူလိုက်ပြီးတဲ့နောက်အစိုးရအဆောက်အုံတွေအပါအဝင်မဲဆဲမြို့တွင်းကိုစစ်ကောင်စီကလေကြောင်းနဲ့လက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့ကရင်ပြည်စစ်ပတ်ဆိုင်ရာသတင်းရင်းမြစ်တွေက DNA ကိုပြောပါရယ်။နောက်ဆုံးအခြေအနေအရမဲဆဲမြို့တွင်မှစစ်ကောင်စီလက်အောက်ခံတွေမရှိကြတော့ဘဲကရင်ပြည်တော်လှန်ရေးအင်အားစုတွေကမြို့တွင်အထီးဝင်ရောက်နိုင်ခဲ့ပြီလို့ကရင်ပြည်စစ်ပတ်ဆိုင်ရာအဆင့်မြင့်တာဝန်ရှိသူတဦးကပြောပါတယ်။ထိုင်းမြန်မာနယ်စပ်တန်လွင်မြစ်အရှိဖက်ချမ်းရှိစစ်ကောင်စီရဲ့တပ်စခန်း3ခုနဲ့မဲဆဲရဲစခန်းတို့ကိုကရင်ပြည်ပူးပေါင်းတပ်တွေကဇွန်လ23ရက်မှစတင်တိုက်ခိုက်ခဲ့ကြတာပါ။မဲဆဲမြို့ကစစ်ကောင်စီစခန်းအလုံးကိုကရင်ပြည်ပူးပေါင်းတပ်တွေကသိမ်းပိုက်ထားနိုင်ခဲ့ပြီးPP တပ်တင်းလို့အမည်ပေးထားတဲ့စခန်းကုန်းတစ်ခုသာကျန်ရှိတော့တဲ့အတွက်စစ်ကောင်စီကအဲ့ဒီစခန်းကုန်းကနေလက်နက်ကြီးတွေနဲ့မဲဆဲမြို့ထဲနဲ့အနီးဝန်းကျင်ကိုရန်တမ်းပစ်ခတ်နေတယ်လို့ဆိုပါတယ်။ဒီအခြေအနေကိုတော့ DNA ကတိကျအတည်မပြုနိုင်သေးပါဘူး။စစ်ကောင်စီဟာလေကြောင်းကနေပါနေ့စဉ်နေပါလာရောက်တိုက်ခိုက်နေပြီးတော့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေဟာအစိုးရဌာနအဆောက်အုံတွေဝင်းနေအင်ယာတွေပါမကြံမြို့ပေါ်ကအဆောက်အုံအလုံးပြင်မှတ်ထားနေတာကြောင့်အထွေထွေအုပ်ချုပ်ရေးဂျမားရေးပညာရေးစတဲ့စက်ကောင်စီလက်အောက်ခံဌာနဆိုင်ရာဝန်ထမ်းတွေအလုံးလဲထွက်ပြေးကြကုန်ပြီလို့ကရင်ပြည်စစ်ဘက်သတင်းရင်းမြစ်ကပြောပါတယ်။တပိတ်ချင်းမှာတန်ကားတစ်ပါးအပါအဝင်နှစ်ရက်အတွင်းရုပ်လောင်းငါးခုတွေ့ရှိခဲ့တဲ့သတင်းကိုပြောပြပေးပါမယ်။မန္တလေးတိုင်းတပိတ်ချင်းမြို့နယ်လက်ပံကုန်းဆယ်စင်းကုန်းနဲ့ကိုးပင်ရွာတွေအနီးမှာတပ်ဖြတ်ခံထားရတဲ့တန်ကားတစ်ပါးနဲ့အမျိုးသား၅ဦးစုစုပေါင်း6ဦးရဲ့ရုပ်လောင်းကို၂ရက်ဆက်တိုက်တွေ့ရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်။သေဆုံးသူတွေဟာဇွန်လ15ရက်မနေ့က3ဦးနဲ့ဇွန်လ14ရက်မှာတန်ကားတစ်ပါးအပါအဝင်3ဦးစုစုပေါင်း6ဦးဖြစ်တယ်လို့လည်းဒေသခံတွေနဲ့စစ်ကောင်စီနဲ့နှီးဆက်တဲ့ Telegram Channel တွေကလည်းဖော်ပြကြပါရယ်။တပိတ်ချင်းမြို့နယ်ကိုးပင်ကြီးရွာအနီးတနက်တန်ရာတွေနဲ့သေဆုံးနေတဲ့အမျိုးသား3ဦးရဲ့ရုပ်လောင်းကိုမနေ့ကတွေ့ရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်။သေဆုံးသွားတဲ့အမျိုးသား3ဦးဟာအသက်25နှစ်အသက်30နဲ့အသက်40အရွယ်တွေဖြစ်ကြပြီးတဦးစီမှာဦးကောင်းနဲ့နောက်ကျောတွေမှာကြီဖောက်ဝင်ဒဏ်ရာနှစ်ချက်စီတွေ့ရတယ်လို့စစ်ကောင်စီထောက်ခံတဲ့ Telegram တွေမှာဆိုထားကြပါဗျ။ဒါအပြင်ဒီလ14ရက်ကလည်းကိုးပင်ကြီးရွာမန္တလေးဗမော်သွာကားလန်းဘေးမှာဓာတ်ဒဏ်ရာတွေနဲ့သေဆုံးနေတဲ့တန်ကားတစ်ပါးအပေါ်ဝင်အမျိုးသား3ဦးရဲ့ရုပ်လောင်းကိုတွေ့ရှိခဲ့တယ်လို့သိရပါဗျ။အသက်ခံရတဲ့အမျိုးသား2ဦးဟာလက်ပံကုန်းကျေးရွာနေအသက်58နှစ်အရွယ်ဦးမောင်တောင်းဆိုသူနဲ့ဆယ်စင်းကုန်းကျေးရွာနေအသက်58နှစ်အရွယ်ဦးဟန်ညွန့်ဆိုသူဖြစ်ပြီး
ကျန်တဦးကတော့အသက်60အရွယ်ဦးစင်းမြင့်ဦးဆိုသူဖြစ်တယ်လို့ဆိုပါရယ်ဒီရုပ်လောင်းတွေနဲ့ပတ်သက်ပြီး PDF တွေကတက်ဖြတ်ခဲ့တာလို့စေအုပ်စုကထောက်ခံတဲ့ Telegram Channel တွေမှာပေါ်ပြနေကြပေမဲ့အသေးစိတ်မသိရသေးသလိုဒေတာတွင်းလှုပ်ရှားတဲ့ PDF တက်ဖွဲ့တွေကလည်းတစုံတရာထုတ်ပြောထားတာမျိုးမရှိပါဘူးနောက်ဆုံးအနေနဲ့မုံတိုင်းသင့်ရခိုင်ပြည်သူတွေအကူအညီတွေဆက်လက်လိုအပ်နေတယ်ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။မုခဆိုင်ကလုံးမုံတိုင်းတန်သင့်ရခိုင်ပြည်နယ်ကပြည်သူတွေအတွက်နိုင်ငံတကာနဲ့ပြည်တွင်းကအဖွဲ့အစည်းတွေတတိပုဂ္ဂလအလူရှင်တွေရဲ့ထောက်ပံ့ကူညီမှုတွေရရှိနေပေမဲ့လိုအပ်ချက်နဲ့အကူအညီရမှုပမာဏမကမိသေးပဲလိုအပ်နေဆဲဖြစ်တယ်လို့ရခိုင်တပ်တော် AA ကဖွဲ့စည်းထားတဲ့ကော်မတီကအသိပေးထားပါတယ်။ရခိုင်တက်တော် AA ထိပ်ပိုင်းကောင်းဆောင်တဦးဖြစ်တဲ့ဒေါက်တာညိုထွန်းအောင်ဦးဆောင်တဲ့မုံတိုင်းဘေးအရေးပေါ်ကဲဆဲရေးနဲ့ပြန်လည်နေရာချထားရေးကော်မတီကအခုလိုထုတ်ပြန်အသိပေးထားတာဖြစ်ပြီးတော့လက်ခံရရှိထားတဲ့အလူငွေနဲ့အကူအညီတွေကိုစနစ်တကျစီမံခန့်ခွဲဆောင်ရွက်နေတယ်လို့ဆိုပါတယ်။စုစုပေါင်းအလူငွေနဲ့အကူအညီပစ္စည်းတွေဘလောက်လက်ခံရရှိထားတယ်ဆိုတာကိုတော့အဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားတာမရှိပါဘူး။ဇွန်လ12ရက်အထိကောက်ခံရရှိထားတဲ့စည်ရင်းတွေအရမူခမုံတိုင်းကြောင့်ရခိုင်ပြည်နယ်မှာကြေးရွာပေါင်း 2,000 ကျော်ကအင်ဂျီ 3,000 နီးပါးပျက်စီးခဲ့ပြီးတော့လူဦးရေသက်တမ်းကွဲကျော်အကူအညီတွေလိုအပ်နေတယ်လို့ဆိုပါရယ်ရခိုင်တပ်တော် AA ရဲ့ကူညီပေးမှုတွေအပြင်ပြည်တွင်းပြည်ပအဖွဲ့အစည်းတွေရဲ့ကူညီမှုတွေကိုခန့်မှန်းတွက်ချက်ထားမှုအရဇွန်လ12ရက်အထိအိမ်အောင်စု 2,000 ကျော်အတွက်အရေးပေါ်စာနယ်ရိခာနဲ့အိမ်အောင်စု 5,000 ကျော်အတွက်အမှုအကာကူညီမှုတွေသာပြုလုပ်ထားနိုင်သေးတယ်လို့ AA ကဖွဲ့စည်းထားတဲ့ကော်မတီကပြောပါရယ်ဒါဟာမုံတိုင်းတဲ့လူဦးရေရဲ့30ရာခိုင်နှုန်းလောက်သာအကူအညီတွေရရှိထားတဲ့သဘောဖြစ်ပြီးနောက်ထပ်80ရာခိုင်နှုန်းသောမုံတိုင်းတဲ့လူစုအတွက်အကူအညီတွေလိုအပ်နေတာလို့ဖော်ပြထားပါဗျာ။အခုနိုင်ငံတကာသတင်းအစီအစဉ်ကိုကိုမောင်သိန်းကဆက်လက်တင်ဆက်ပေးပါမယ်။ယူကရိန်းလေယာဉ်မှုတွေအတွက်အမေရိကန်လုံ F-16 တိုက်လေယာဉ်တွေကိုမောင်းနှင်နိုင်အောင်ကူညီလေ့ကျင့်ပေးမဲ့အစီအစဉ်တွေကိုလာပိုင်းတွင်စတင်နိုင်ဖို့အနောက်မဟာမိတ်နိုင်ငံတွေကမျှော်လင့်ထားပါတယ်။နယ်သာလန်ကာကွယ်ရေးဝန်ကြီးကက်ဆာအိုလွန်ဂရန်ကယူကရိန်းလေယာဉ်မှုတွေကို F-16 တွေနဲ့အကြွမ်းတဝင်ဖြစ်လာအောင်လေ့ကျင့်ပေးမဲ့အစီအစဉ်ကနွေရာသီမှာကြဲကြဲပြန့်ပြန့်လက်တွေ့အကောင်အထည်ဖော်လာနိုင်မယ်လို့ပြောကြားခဲ့ပါတယ်။ဥရောပမဟာမိတ်နိုင်ငံတွေဟာလက်ဝယ်ရှိနေတဲ့ F-16 တိုက်လေယာဉ်တွေကိုယူကရိန်းစီခွဲဝေပို့ဆောင်ပေးကြဖို့စီစဉ်နေပါတယ်။အမေရိကန်အစိုးရကဒီကိစ္စကိုမတားမြစ်ပေမဲ့ကိုယ်တိုင်ကယူကရိန်းစီ F-16 တွေပို့ဆောင်ဖို့ကိုတော့ညှင်းဆိုထားဆဲဖြစ်ပါတယ်။အမေရိကန်လို့ F-16 တွေဟာရုရှားရဲ့ကျူးကျော်စစ်ပွဲစတင်ချိန်ကတည်းကယူကရိန်းသမ္မတဗိုလိုဒီမာဇလန်စကီအစဉ်တစိုက်တောင်းဆိုနေတဲ့စစ်လက်နက်အမျိုးအစားတွေလည်းဖြစ်ပါတယ်။အိုလွန်ဂရန်ကယူကရိန်းလေယာဉ်မှုတွေအနေနဲ့ F-16 တွေကိုကျွမ်းကျွမ်းကျင်ကျင်ထိန်းချုပ်မောင်းနှင်ဖို့ဆိုရင်6လလောက်တင်နန်းတက်ဖို့လိုမယ်လို့မှတ်ချက်ပေးခဲ့ပါတယ်။အနောက်မဟာမိတ်နိုင်ငံတွေအနေနဲ့လေရင်မှုတွေသာမကပဲလေရင်တွေအတွက်ထိမ့်သိမ်းရေးတာဝန်ယူမဲ့မြေပြင်ဝန်ထမ်းတွေကိုပါလေ့ကျင့်ပေးရမှာဖြစ်ပါတယ်။အမည်မဖော်တဲ့သတင်းရင်းမြစ်နှစ်ခုကတော့ဆိုဗီယက်လုံမစ်အမျိုးအစားတိုက်လေရင်တွေကိုမောင်းနှင်ဘူးတဲ့အတွေ့အကြုံရှိတဲ့ယူကရိန်းတိုက်လေရင်မှု2000ကိုနှစ်ဖွဲ့ခွဲပြီးလေ့ကျင့်မှုတွေစတင်စေမယ်လို့ Reuters သတင်းဌာနကပြောထားပါတယ်။အိုလွန်ဂရန်ကတော့လေ့ကျင့်ရေးပရိုဂရမ်မှာပါဝင်မဲ့လေရင်မှုအရေးအတွက်ကိုတိတိကျကျထုတ်မပြောခဲ့ပါဘူး။F-16 တွေဟာယူကရိန်းလေတပ်ကလက်ရှိပိုင်ဆိုင်ထားတဲ့မစ်တွေထက်စွမ်းဆောင်ရည်တိတိတသာပိုကောင်းပြီးရုရှားရဲ့လေကြောင်းစိုးမိုးမှုစွမ်းရည်ကိုတံပြန်ချိုးဖျက်ဖို့ထိရောက်တဲ့အားပြည့်မှုမျိုးဖြစ်လာမယ်လို့ယူကရိန်းသမ္မတဇလန်စကီကပြောကြားထားပါတယ်။နယ်သာလန်ဟာတခြားနေတိုးစစ်မဟာမိတ်နိုင်ငံအများစုနီးတူပုံမိုခင့်မိတဲ့နည်းပညာမြင့်မားတဲ့ F-35 တိုက်လေယာဉ်တွေကိုဝယ်ယူပြီး F-16 တွေရဲ့နေရာမှာအစားထိုးနေပါတယ်။လက်ရှိအချိန်ထိနယ်သာလန်လေတပ်မှာF-16 တိုက်လေယာဉ်တွေ24စီးအမှုထမ်းနေဆဲဖြစ်ပြီးအသုံးမပြုဖြစ်တော့တဲ့ F-16 တွေတော်တော်များများလဲရှိနေပြီးအဲ့ဒီလေယာဉ်တွေကိုယူကရိန်းစီအတုပ်လိုက်ပို့ဆောင်သွားမယ်လို့ယုံကြည်ရပါတယ်။စပိန်ကအပန်းဖြေကမ်းခြေတစ်ခုကိုငမန်းတကောင်ချင်းကပ်လာပြီးလူတွေနောက်ရှောက်လိုက်နေလို့ရေကူးနေသူတွေကမ်းပေါ်ကိုအသေးအံတက်ပြေးခဲ့ကြရပါတယ်။ဇွန်လ15ရက်မနက်ပိုင်းကအလီကန်ဒီတောင်ပိုင်းမှာရှိတဲ့အဂူရာမာရီနာကမ်းခြေရေတိမ်ပိုင်းကိုမဖိတ်ခေါ်ဘဲရောက်လာတဲ့ဧည့်သည်ရှိနေမှန်းကမ်းခြေဆောင်ဝန်ထမ်းတွေကသတိပြုမိခဲ့တဲ့နောက်လူတွေကိုရေထဲကနေပြန်တက်ချဖို့ VC တွေမှုတ်ပြီးသတိပေးခဲ့ပါတယ်။အဲ့ဒီအချိန်မှာငမန်းကခါအနက်လောက်သာရှိတဲ့ရေတိမ်ပိုင်းကိုရောက်ပြီးလှဲ့လေကူးခတ်နေပြီဖြစ်ပါတယ်။ငမန်းနဲ့အတော်လေးနီးနေတဲ့မိသားစုတစုဆိုရင်ငမန်းစူးတောင်ဦးတည်နေတဲ့နေရာကိုကြည့်ရင်ငမန်းကူးခတ်လာမဲ့လာရာနဲ့လွတ်အောင်လမ်းကြောင်းရွေးပြီးရှောင်တိန်ခဲ့ရတာတွေ့ရပါတယ်။တက်ကြီးပိုင်းအမျိုးသမီးကြီးတူဦးကိုရေထဲကအမြန်ပြန်တက်နိုင်အောင်တခြားသူတွေကကူညီခဲ့ပေမဲ့
အခုဖြစ်စဉ်မှာထိခိုက်ဒဏ်ရာရသူမရှိခဲ့ပါဘူးအဲ့ဒီအမျိုးသမီးကြီးကသူနဲ့ငမန်းအရန်နီးနေမှန်းတိလိုက်တဲ့အချိန်အကြောက်လွန်ပြီးကြက်တီတည်နေခဲ့တာလို့မျက်မြင်တွေကဆိုပါတယ်အခုဖြစ်စဉ်မှာတခြားထိခိုက်ဒဏ်ရာရသူတွေတော့မရှိခဲ့ပါဘူးကနဦးသိရှိထားတဲ့အချက်လက်တွေအရငမန်းဟာဒေသအခေါ်တင်ဒိုရီတာဆိုတဲ့ငမန်းပြမျိုးစိလို့ယုံကြည်ရပြီးအရှိခွန်ပေလောက်ရှိမယ်လို့ခန့်မှန်းရပါတယ်တောင်ဝင်ရှိသူတွေကငမန်းကိုလိုက်ဖမ်းဖို့ကြိုးစားပေမဲ့မအောင်မြင်ခဲ့ပဲပင်လယ်ဘက်ကိုပြန်လည်ကူးခတ်ထွက်ခွာသွားခဲ့ပါတယ်။ကမ္ဘာရာသီဥတုပြောင်းလဲမှုကြောင့်ရေစီးကြောင်းအပူချိန်တွေပြောင်းလဲခြင်းနဲ့အတူရေတင်ကမ်းခြေတွေစီငမန်းတွေချင့်ကပ်လာတဲ့ဖြစ်စဉ်တွေပုံမှုအတွေ့များလာနိုင်ကြောင်းသိပ္ပံပညာရှင်တွေကသတိပေးထားပါတယ်။လောလောလတ်လတ်အနေနဲ့ရေတိမ်ပိုင်းထိရောက်လာတဲ့ငမန်းတစ်ကောင်ကရေကူးနေသူတဦးကိုတိုက်ခိုက်တက်ဖြတ်စားတောက်ခဲ့တဲ့တုံ့လုပ်စရာဖြစ်စဉ်တစ်ခုအခုလအစောပိုင်းတုန်းကအီဂျစ်ကမ်းခြေတစ်ခုမှာကြုံတွေ့ထားခဲ့ပါတယ်။ဆက်လက်ပြီးတော့ ARB Urban SA ကဏ္ဍကိုကိုစိုးရကတင်ဆက်ပေးပါမယ်။ဥဖိုးချားကိုသာလွန်အခုလိုဇွန်လမိုးဥကြကြဆိုရင်လမ်းပေါ်မှာအဖြူနဲ့အစိမ်းဝစ်ပြီးကြောင်းသွားကြတဲ့ကလေးတွေကိုတွေ့ရတတ်ပါတယ်အစိမ်းရောင်တည့်ရက်တွေကြားကအဖြူရောင်စပယ်ပန်းပွင့်တွေလိုပါပဲမြစ်တွေချောင်းတွေပေါ်များတဲ့အေယာရီမြဝကျုံးပေါ်ဒေသတွေမှာမိုးရသည်ဆိုခလေးတွေကြောင်းသွားကြောင်းပြန်ခက်ခဲပါတယ်ရှင်နဲ့ဘွယ်ထဲသွားကြရသလိုလှေနဲ့ကြောင်းသွားရတာတွေရှိပါတယ်တတိယမိတာကတော့ဟင်္ဒရာနဲ့ဆယ်မိုင်အကွာမှာရှိတဲ့နိဗ္ဗာန်ရွာသားမြို့သားပညာဝင်ဥဖိုးကျားကိုပဲဖြစ်ပါတယ်ဥဖိုးကျားကို1890ခုမက်လာ23ရက်နေ့မှာမွေးပါတယ်ငယ်စဉ်ကဥသာသနာဘုန်းကြီးเจ้าမှာပညာသင်ကြားပါတယ်အဲ့ဒီနောက်အတုတ်ရွာကဘုန်းကြီးเจ้าမှာပညာသင်ကြားရင်းမြန်မာ9တန်းအောင်မြင်ခဲ့ပါတယ်ဥဖိုးကျားဟာအင်္ဂလိပ်စာနဲ့ခင်မီစာပေတွေကိုဆက်လက်သင်ယူလို့တော့လဲမိဘများကငွေကြေးမတက်နိုင်တဲ့အတွက်ပညာတော်မှန်သိတဲ့ဘုန်းကြီးကပသိင်ကပိုးကရင်เจ้าအကြီးအကဲထံအကူအညီတောင်းပြီးဥဖိုးကျောင်းကိုပညာသင်ယူစေပါတယ်မြန်မာကျောင်းမှာ9တန်းအောင်ခဲ့ပေမဲ့အင်္ဂလိပ်စာမသင်ရသေးတဲ့အတွက်၄တန်းကိုပြန်ဆင့်ပြီးသင်ရပါတယ်ပိုးကရင်ကျောင်းမှာအလဲတန်းပြီးတဲ့နောက်ပသိန်စကော့ကရင်ကျောင်းမှာ10တန်းအထိပညာသင်ပါတယ်1930ခုနှစ်အသက်28နှစ်အရွယ်ရောက်ခါမှအင်္ဂလိပ်မြန်မာ10တန်းအောင်မြင်ခဲ့ပါတယ်10တန်းအောင်မြင်ပြီးတဲ့နောက်ဥဖိုးကျောင်းဟာဂျက်ဆင်ကောလိပ်ကိုတက်ရောက်ပါတယ်ဂျက်ဆင်ကောလိပ်တက်သူများဟာဘိုကေစပင်ထားကြပေမဲ့ဥဖိုးကျားကတော့ရောင်တုံးနဲ့သာကြောင်းတက်ပါတယ်1920ပြည့်နှစ်အင်္ဂလိပ်နယ်ချဲ့ကိုအန်တူသောကျောင်းသားတပည့်ကြီးဖြစ်တဲ့အခါဥဖိုးကျားဟာ BA အောက်တန်းတက်နေပြီးဥဖိုးလန့်တို့နဲ့အတူတပည့်ခေါင်းဆောင်ဖြစ်ခဲ့ပါတယ်ကျောင်းသားတပည့်ကြီးပြီးတဲ့နောက်မြန်မာနိုင်ငံမှာအင်္ဂလိပ်အစိုးရကိုအန်တူတဲ့အမျိုးသားကျောင်းတွေပေါ်ပေါက်လာပါတယ်ဥဖိုးကျားဟာ BA အောင်ပေမဲ့အင်္ဂလိပ်အောက်အမှုမထမ်းပဲကျောင်းဆရာအလုပ်ကိုသာရွေးချယ်ကမြို့သားပညာဝန်အဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်1942ခုနှစ်ဧပြီ10ရက်နေ့အသက်52နှစ်အရွယ်မှာကွယ်လွန်ခဲ့ပါတယ်ဥဖိုးကျားဟာစာရေးဆရာသမိုင်းပညာရှင်အမျိုးသားပညာဝန်အဖြစ်ဆောင်ရွက်ခဲ့တဲ့အတွက်မြန်မာစာပေမှာအဖိုးထိုက်တန်သူတဦးဆုံးရှုံးရတာပါပဲအခုလိုကျောင်းဖွင့်ချိန်မှာဥဖိုးကျားလိုငယ်စဉ်ကတည်းကပညာကိုဒီဇိုင်းမတ်မတ်စီးပူးတင်ကြားတဲ့ကလေးမျိုးမတရားဖိနှိပ်အုပ်ချုပ်ရေးမှာတာဝန်မထမ်းဘဲလွတ်လပ်တဲ့အမျိုးသားပညာရေးမှာတာဝန်ထမ်းဆောင်တဲ့ဆရာမျိုးကိုမှတ်မှတ်ရရသတိရမိကြောင်းပါ pocket အသံရင်းအစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိည9နာရီတိုင်းမှာတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ DNA ရဲ့ Facebook page ကနေအပြင်အန်က Spotify နဲ့ Google Pocket တို့တွေကနေတဆင့်လဲနားဆင်နိုင်ပါရှင်။